ရန်ကုန်စီပင်ရွေးကောက်ပွဲပြုလုပ်တဲ့မြောက်ဥကလာပါညရက်ကွက်အတွင်းမှာမဲစင်းမှာမပါလို့မဲပေးခွင့်မရသူ10ဦးလောက်ရှိခဲ့ပါတယ်။မူလမဲစင်းမှာပါပေမဲ့တကယ်မဲထဲတဲ့နေ့မှာတော့နာမည်မပါလို့နစ်နာသူတွေနဲ့ရက်ကွက်အုပ်ချုပ်ရေးမှူးရက်ကွက်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌတို့နဲ့အချင်းပွားခဲ့ပါတယ်။မဲမပေးခဲ့ရလို့နစ်နာခဲ့တဲ့သူတွေကတော့စီပင်သားရရွေးကောက်ပွဲကော်မရှင်ထိတိုင်ကြားသွားမယ်လို့နစ်နာသူဒေါ်မေဝင်းကပြောပါတယ်။ညတော့ကတော့ရက်ကွက်ထဲမှာလိုက်ပြီးတော့ဂျီဟိုဥစားစီကာနဲ့ကြေးညာပါတယ်ဒီသူတွေကိုဟာလာမဲစလိရာရသည်ဖြစ်စေမရသည်ဖြစ်စေမဲစီရဲ့နဲ့မှာပါသည်ဖြစ်စေမပါသည်ဖြစ်စေတန်းကောင်စင်းနဲ့မှတ်ပုတ်တင်နဲ့မှာဟာမှတ်ပုတ်တင်နဲ့တန်းကောင်စင်းနဲ့မှာရှိတဲ့ဆိုရင်လမ်းမှုတွေရဲ့ထောက်ခံချက်နဲ့မဲပေးပိုင်ခွင့်ရှိတယ်လို့ပြောပြီးယနေ့ရဝတရုံမဲစင်းကတ်တဲ့ထဲမှာတော့ပါပြီးတော့ဒီနေ့မဲကိုယ်တိုင်သွားပြီးတဲ့အခါမှာမဲပေးခွင့်မရခဲ့ပါဘူးအဲ့လိုမျိုးကျမတို့လမ်းထဲမှာမဲပေးပိုင်ခွင့်အသက်ပြည့်သူအိမ်တော်စု၃စုမှာမဲပပေးနိုင်တဲ့မဲပေးခွင့်မရခဲ့တဲ့လူ10ယောက်ခန့်ရှိပါမဲစင်းမှာနာမည်မပါလို့မှတ်ပုံတင်တဲ့သကောင်စင်းပါတဲ့အတွက်မဲထဲဖို့ပြောပေမဲ့ကော်မရှင်ဥက္ကဋ္ဌကဥပဒေနဲ့မညီလို့ထဲခွင့်မပြုခဲ့ဘူးလို့ဒေါ်မေဝင်းကပြောဆိုပါတယ်ရက်ကွက်ကော်မရှင်ဥက္ကဋ္ဌကို DVB ကညနေ၄နာရီမှာဖုန်းဆက်မေးမြန်းမိမဲ့လည်းပြန်လည်ဖြေကြားတာတော့မရှိပါဘူးရန်ကုန်စီပင်ရွေးကောက်ပွဲမှာမဲလာပေးကြပေမဲ့မဲစင်းမှာမပါလို့လှည့်ပြန်သွားရသူတွေရှိနေတယ်လို့ရွေးကောက်ပွဲစောင့်ကြည့်လေ့လာသူတွေကပြောပါတယ်ရှင်